မင်္ဂလာမနက်ခင်းပါရှင်နေ့စဉ်တင်ဆက်ပေးနေကြဖြစ်တဲ့မနက်ခင်းသတင်းစာအစီအစဉ်ကနေပြီးတော့ကြိုဆိုပါရစေဒီကနေ့ဇန်နဝါရီလ3ရက်နေ့ထုတ် 7 Daily သတင်းစာရဲမှပါရှိတဲ့သတင်းတွေကထူးခြားတဲ့သတင်းအကြောင်းအရာတချို့ကိုကောက်နှုတ်ပြီးတင်ဆက်ပေးတော့မှာပါဦးဆုံးအနေနဲ့ရန်ကုန်ရှိကိုဗစ်ကူးစက်ရေးဆေးရုံနဲ့စင်တာတွေမှာလူနာလက္ခဏာထားရှိမှုထောက်ဝက်ကျော်လျော့နေလာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်မြို့မှာရှိတဲ့ဆေးရုံကြီးရဲ့ကုသရေးစင်တာတွေမှာပိုးတွေ့လူနာလက္ခဏာထားရှိမှုအရင်ကထက်ထောက်ဝက်ကျော်လျော့နေလာကြောင်းသက်ဆိုင်ရာဆေးရုံအုပ်ကြီးတွေကအတည်ပြုပြောကြားလိုက်တာပါ။နေ့စဉ်ပိုးတွေ့လူနာ1000ကျော်လက္ခဏာကုသပေးနေရတဲ့ဖောင်ကြီးကုသရေးစင်တာမှာဆိုရင်အခုနောက်ပိုင်းလူနာလက္ခဏာကုသမှုဟာအရင်ကထက်ဆယ်စားခန့်လျော့နေလာတယ်လို့လည်းသိရတာပါ။ရန်ကုန်တိုင်းမှာကိုဗစ်ကူးစက်ရေးဌာနပေါင်း15ခုထိရှိခဲ့ပြီးတော့ဖောင်ကြီးကူးစက်ရေးဌာနမှာလူနာ1000ကျော်လက်ခံနိုင်တဲ့အရေးကြီးဆုံးကူးစက်ရေးဌာနတစ်ခုဖြစ်ပေမဲ့လက်ရှိမှာတော့မနေ့ကအထိပိုးတွေ့လူနာ156ဦးသာရှိပါတယ်။အလားတူပိုးတွေ့လူနာတွေကိုကူးစက်ခြင်းနဲ့ရောဂါပိုးရှိမရှိစစ်ဆေးမှုတွေပါလုံဆောင်ပေးလျက်ရှိတဲ့ ARE Center မှာဆိုရင်လည်းပိုးတွေ့လူနာလက်ခံထားရှိမှုအခြေအနေဟာအရင်ကထက်ထောက်ဝံ့နေပါညော့နေလာကြောင်းARE COVID ကုသရေးစင်တာကဆေးရုံအုပ်ဖြစ်တဲ့ဒေါက်တာကောင်းမြတ်ဆိုးကပြောကြားထားပါသေးတယ်။ဒါကြောင့် ARE စင်တာမှာရင်ကပိုးတွေ့လူနာလက္ခဏာကုသပေးမှုဟာလူနာ800ကနေပြီးတော့1000ကျားရှိခဲ့ရတာကနေအခုဆိုရင်တော့ဇန်နဝါရီ2ရက်ညပိုင်းထိပိုးတွေ့လူနာ900ကျော်သာရှိကြောင်းဒေါက်တာကောင်းမြတ်ဆိုးကပြောကြားထားပါတယ်။လက်ရှိအချိန်မှာရန်ကုန်တိုင်းဒေသကြီးတွေနေ့စဉ်ပိုးတွေ့လူနာတွေ့ရှိမှုအခြေအနေဟာဒီဇင်ဘာလ18ရက်ကစပြီးတော့900အောက်ကိုဇက်တိုက်ကျဆင်းလာပြီးတော့ကုသရေးစင်တာရီနဲ့လှိုင်းနဲ့လှိုင်းမြက်လေးကုသရေးဌာနနှစ်ခုကိုပိတ်သိမ်းတဲ့အထိရှိခဲ့ပါတယ်။ရန်ကုန်တိုင်းကျန်းမာရေးဦးစီးဌာနရဲ့ဒီဇင်ဘာ18ရက်စီရင်နေ့အထိကတော့တတိုင်းလုံးမှာရှိတဲ့ကုသရေးစင်တာရီမှာကဒင်9000ကနေ6000ခန့်အထိကဒင်လွတ်တည်ရှိခဲ့တာပါ။ဒါ့အပြင်တက်မတော်ကဆောင်ရွက်ထားတဲ့အသက်ရောဂါကုသရေးဆေးရုံကြီးအပါအဝင်ကိုဗစ်ကုသရေးဌာန၈ခုမှာလည်းကဒင်2000ကျော်ထားရှိပြီးဒီဇင်ဘာ18ရက်နေ့ကဒင်680ခုသာအသုံးပြုထားရကြောင်းကဒင်1400ခန့်လည်လည်ရရှိပါရယ်ရန်ကုန်တိုင်းလုံးမှာတော့ကိုဗစ်လူနာကုသပေးလျက်ရှိတဲ့ဆေးရုံပေါင်း45ရုံထပ်မံပြင်ဆင်ထားတဲ့ဆေးရုံ22ရုံရှိပြီးတော့ကဒင်ပေါင်း13500ခန့်လက်ခံထားနိုင်တယ်လို့လည်းသိရပါရယ်ရှင်ဆလပ်ပြီးတော့မိုးကုတ်မြို့နယ်ကကျောင်းဆရာမတော်ကိုတက်မတော်ကဖမ်းဆီးသွားတယ်လို့မိသားစုဝင်တွေပြောကြတယ်ဆိုတဲ့သတင်းနဲ့ဆက်ချင်ပါတယ်။မိုးကုတ်မြို့နယ်မန္နာရွာတဲ့ကကျောင်းဆရာမဒေါ်တန်တန်မျိုးကိုတက်မတော်သားတွေကဖမ်းဆီးသွားပြီးတော့အဆက်အသွယ်မရတာ9ရက်ကြာပြီဖြစ်ကြောင်းဆရာမရဲ့မောင်ဖြစ်သူကပြောကြားထားတာပါ။ဆရာမကိုဖမ်းဆီးသွားတာဟာတက်မတော်ယူနီဖောင်းဝတ်ထားသူတွေဖြစ်တယ်လို့လည်းသူကပြောပါတယ်။တမရော်ကဖန်စီခေါ်ဆောင်သွားတဲ့ဆီယမဒေါ်တန်တန်မျိုးကိုမုတ်ကုံမျိုးမရေစခတ်မှာထားရှိတယ်လို့သိရပါမယ်။တွေ့ခွင့်မရသေးကြောင်းဆီယမရဲ့ဆွေမျိုးဖြစ်သူကိုမိုင်းဝနာကပြောကြားထားတာပါ။ဆီယမဟာမန္နာကြီးရွာမှာတာဝန်ထမ်းဆောင်ဝယ်မဲ့လေဖန်စီခရတာကတော့ဆီယမရဲ့နေရှိတဲ့ဖြူရောင်ကြီးရွာမှာဖြစ်တယ်လို့တောင်းစာပေနဲ့ယဉ်ကျေးမှုကော်မတီအထွေမှုလည်းဖြစ်သူကိုမိုင်းဝနာကပြောကြားပါရယ်။ဆီယမကိုဗိုလ်မှူးတဦးဦးစီးတဲ့အဖွဲ့ကလာရောက်ပြီးခေါ်ဆောင်သွားတယ်လို့လည်းသိရတာပါ။ဖန်စီခံရတဲ့အကြောင်းရင်းကိုမသိရသေးပေမဲ့တောင်းလနကိုင်းအဖွဲ့ TNLA နဲ့ဆက်ဆက်တယ်လို့တန်တရားရှိပြီးဖန်စီတယ်လို့ယူဆကြောင်းလဲကိုမိုင်းဝနာကပြောကြားသွားပါသေးတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးတော့မိုးကုံမျိုးမရေစခန်းကိုဆက်သွယ်ခဲ့တဲ့အခါမှာတော့ရဲရဲရှိကသူတို့လည်းပြောလို့မရဘူးဖြစ်နေတယ်လို့သိရပါတယ်။ဆီယမတအုပ်ကိုတက်မတော်ကဖန်စီတယ်လို့ဆိုရတဲ့ပတ်သက်ပြီးတော့တက်မတော်သတင်းမှပြင်ကြားရေးအဖွဲ့ကဘိုးချုပ်စော်မေထွန်းနဲ့မိုးကုံမျိုးနဲ့ပညာရေးမှူးထံကိုဆက်သွယ်ရမှာလဲအဆက်အသွယ်မရရှိခဲ့ပါဘူး။မိုးကုံမြို့နယ်မှာ2020နှစ်ကုန်ပိုင်းကတက်မတော်နယ်တောင်လနက်ကိုင်းအဖွဲ့ TNLA ကြောင့်တိုက်ပွဲဖြစ်ပွားမှုတချို့ရှိခဲ့တယ်လို့လည်းသိရပါဗျ။နောက်ထပ်အနေနဲ့ COVID-19 စစ်ဆေးခွင့်လျှောက်ထားတဲ့ပုဂ္ဂလိကဆေးရုံကျော်ရှိရဲဆိုတဲ့သတင်းနဲ့တင်ဆက်ပေးပါမယ်။ COVID-19 ရောဂါရှိမရှိစစ်ဆေးခွင့်ရရှိဖို့လျှောက်ထားတဲ့ပုဂ္ဂလိကဆေးရုံကျော်ရှိကြောင်းမြန်မာနိုင်ငံပုဂ္ဂလိကဆေးရုံများအသင်းဥက္ကဋ္ဌဒေါက်တာထင်ပေါ်ကပြောကြားလိုက်တာပါ။ဒီလိုလျှောက်ထားတဲ့ပုဂ္ဂလိကဆေးရုံတွေကိုရန်ကုန်တိုင်းလူမှုရေးဝန်ကြီးဦးနိုင်ငံလင်းဦးဆောင်ပြီးစစ်ဆေးတဲ့အဖွဲ့တွေနဲ့ဆောင်ရွက်နေတယ်လို့လည်းသိရပါတယ်။ရန်ကုန်မှာ COVID-19 ရောဂါရှာဖွေကုသရေးအတွက်ပုဂ္ဂလိကဆေးရုံ2ရုံကိုခွင့်ပြုကြောင်းရန်ကုန်တိုင်းကျန်းမာရေးဦးစီးဌာနကဒီဇင်ဘာ18ရက်မှာစတင်ပြီးတော့အတည်ပြုခဲ့ပါတယ်။ဒီပုဂ္ဂလိကဆေးရုံ2ရုံကတော့လ
Line the Amune Mashire, Pan Line Sione, Lamar of Mune Mashire, and her Mima Sionu Piedawa. Dibogaliga Sion Nakuma, Sisigere Lunarina, January Deity, Bodre Luna, Don Uta Dushi Tawadi. Nimananga Bogaliga Siumia De, Sayini Yaro, Gobeoga, Sisigu Yashibo, Jemaine, Agaza Weni Tanata, Shoutalare, Bogaliga Sionima, Academy Sio, SSC Sio, Nyoglapa, Sri Lamin Sio, Sadirule Pawinirawa. Pogaliga canae buba murine, pidu seo ne, COVID 19, non COVID 19 saya window wimbumia, the patalangani, kuni piro sangapo, Pogaliga seo ne ma, COVID 19 yoga, sesagene, yoga potreshi durego, kuta, pigeonua, lunga sanga lure, lungania, the saya, tine pine, Pogaliga, jamai saya, chichei, comedy go, tempiavo, kutai, uzi tanaga, the makajin, pite lule tiawari. ခုနောက်ဆုံးအအနေနဲ့ကတော့ရန်ကုန်မှာရှိတဲ့ပန်းချန်နဲ့ကစားကွင်းအားလုံးကိုဇန်နဝါရီ10ရက်နေ့အထိဆက်လက်ပြီးတော့ပိတ်တဲ့ဆိုတဲ့သတင်းနဲ့တင်ဆက်ပေးပါမယ်။ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ပြည်သူဦးရင်တရိษံဦးရင်အင်းရကံပါအပါဝင်ပန်းချန်နဲ့ကစားကွင်းအားလုံးကိုဇန်နဝါရီ10ရက်အထိဆက်လက်ပြီးတော့ပိတ်ထားမှာလို့ရန်ကုန်မြို့တော်စီမံသားရေးကော်မတီပန်းဦးရင်နဲ့ကစားကွင်းများဌ
ကိုဝေကူတာရေးစေယုံနဲ့စင်တာတွေမှာလူစီကားရပန်းချန်နဲ့ကစားကွင်းအားလုံးကိုဒီဇင်ဘာ22ရက်ကနေပြီးတော့32ရက်နေ့ထိပိတ်ထားဖို့ညွှန်ကြားခဲ့ပြီးရနောက်ပည့်ရက်စေရက်ထပ်မံပြီးတော့တုံမြင့်ခရရလည်းဖြစ်ပါတယ်။ ရန်ကုန်တိုင်းဒေသကြီးတွေမှာစတေးအထုတ်သတ်မှတ်ထားရမြို့နယ်တွေမှာရှိတဲ့ပြည်သူတွေအနေနဲ့ကတော့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားတဲ့စီကံချက်တွေကိုလိုက်နာခြင်းမရှိဘဲနဲ့ပြင်ပကိုသွာလာနေခြင်းနဲ့ဆက်လင်းပြီးတော့လိုအပ်တဲ့သတိပေးစစ်ဆေးတင်းကျပ်မှုတွေကိုဆောင်ရွက်သွားဖို့ကော်မန်19ရောကာကွယ်ထိန်းချုပ်ကူတာရေးအမျိုးသားအဆင့်ဗဟိုကော်မတီကအကြောင်းကြားလာမှုပေါ်ကိုကျ
Kanoji Uyin Sarin Niarima, Wia Bampi Litting and Pilotu, Miapia Gabriel, Kowayoga, Gusamu and E. So Yari Lusubi, Weber Murile, Trapo Kerawa. Shanghunaki Daji, Suyapwe, Wiji Techuga, Banja Nigu, Toya Sisi Pirena, Baitabu, Song Pietche, Trapo Kerale, Pipari, Lashimara, Kowayoga, Pipwadu, a ye dread, Nisi, Jasin Labiro, Majagi Mapi Shamuri, Bila Nainelu, Shangumuni, Pidu Techuga, Kaman Taja Varishim. When I came to the Nigaro, I was able to get the money.